ယေရှုဖျားရှိပါတယ်ယေရှုကိုယုံကြည်ပါလို့ဒီနေ့ဖျားတဲ့ခင်ယေရှုဖျားသင်ခေါ်တဲ့စကားကိုကျွန်တော်ဒီမှာကိုယ်တိုင်ဆွေးဆုံးကြည့်ပြီးတော့မှအလိုတော်ဆောင်တက်တဲ့ခံရလောကအလင်းဖြစ်ဖို့ရုပ်စော်ဝင်ကလိုက်ခြင်းဖြစ်ပါတယ်ဒီကြင်ကိုစာရေးပါတောတာရှင်အတွက်အမတ်တရမြစ်တာလက်ဆောင်ကိုပေးဖို့ရရှိပါလိမ့်လိပ်စာကတော့တရားဥဆောင်ဝင်းချွန်းတင်ကားအလေးလိုင်းရိတ်တာတိုင်းတစ်တာအမှတ်409တိုင်းတစ်တာအမှတ်439ဘဟုဆိုင်ကြီးရန်ကုန်မြို့ဖြစ်ပါလေရှင်